မင်္ဂလာပါခင်ဗျာအခုတစ်ဆက်ပေးမှာတော့ DVB ရုပ်မြင်သံကြားအစီအစဉ်လေးထဲက I Citizen Channel နဲ့ Speed to Be သာသတင်းသမားများအစီအစဉ်ဖြစ်ပါတယ်အခုတစ်ဆက်ပေးမယ့်သတင်းကတော့မကွေးတိုင်းဒေသကြီးဂတ်ကုံမြို့နယ်မြောက်ခရိုင်ကျေးရွာမှာရှိတဲ့1998တည်းကသိမ်းယူထားတဲ့လေယာဉ်မြေတွေပြန်လည်လုကန်ခွေရရန်အတွက်ဂတ်ကုံမြို့နယ်အုပ်ချုပ်ရေးမှူးရုံးကိုအုံပွဲငပြောပွဲဖြင့်ထွန်ရဲချိန်မီနေရာပြန်လည်ချထားပေးရန်အသနာခံတောင်းပန်တဲ့သတင်းရုပ်သံလေးပါခင်ဗျာကျွန်တော်ကတော့မြောက်ခရိုင်ကတောင်ကျူပတ်စံဖြစ်ပါတယ်ဗျာကျွန်တော်တို့မြေယာတွေကလေးရွာစီမံကိန်းဆိုပြီးမှအသင့်ခံထားရပါတယ်ဗျာလေးရွာစီမံကိန်းကလည်းအခုဟာသူတို့ကမလာကြဘူးလို့ကျွန်တော်တို့ကြားရပါတယ်ဗျာပုံမှန်လည်းသူတို့အဆောက်အဦတွေဆောက်ပေးပြီးနင့်နာကြီးတွေလည်းပေးတယ်လို့ကြားရပါတယ်ဗျာဒီကိစ္စကြောင့်ကျွန်တော်မြို့နယ်မှုချီလက်ဦးလက်ဝင်းအောင်ချိုလာရပါတယ်ဗျာတကယ်ပြောဖို့အုံပွဲတွေကကျွန်တော်တို့မြေယာတွေကိုအမြန်ဆုံးပြန်လည်ပြီးမှချထားပေးပါလို့တဲ့အုံပွဲကပြောပွဲနဲ့လာပြီးမှကျွန်တော်တို့ကနှုတ်ညွန့်တောင်းဆိုချင်ဖြစ်ပါတယ်ခင်ဗျာကျမကမြောက်ခရိုင်ကနေပြီးမှမြောက်ခရိုင်ရွာမှာနေထိုင်တဲ့ဒေါ်လာပေါ်ဖြစ်ပါတယ်ရှင်မြောက်ခရိုင်ကနေပြီးတော့အုံပွဲကပြောပွဲနဲ့ခံကောမြို့ကအုပ်ချုပ်ရေးမှူးဦးလာဝင်းအောင်စီကိုကျမတို့ရဲ့မြေတွေကိုပြန်လည်ခြားထားပေးပါလို့ကျမကမပြောပွဲအုံပွဲနဲ့လာပြီးတော့တောင်းပန်လာတာဖြစ်ပါတယ်ရှင်အဲဒါကြောင့်လည်းကျွန်တော်တို့ဒီရစီမံကိန်းကလည်းတင်ထားတဲ့ဟိုတွေကကျွန်တော်တို့နေရာမြေတို့ကသူတို့ကပေါ်ထမှာလဲပါပြန်ပြီးမှဒီကျွန်တော်တို့ဘက်ကိုသူတို့စီမံကိန်းချတာတဲ့လူတွေမလာတော့ဘူးဆိုတော့ကျွန်တော်တို့ကအဲ့ဒါအတွက်ကျမမြောက်ခင်းမနေထိုင်နေမှလေးမှုဖြစ်ပါတယ်ကျမတို့မြေတွေကိုလေးရွာတာတမဲကတင်ထားတာဖြစ်ပါတယ်ဒါကြောင့်မို့ကျမတို့လေယာတွေကိုအမြင်ဆုံးချတာပေးပါလို့မြို့နယ်အုပ်ချုပ်ရေးမှုယုံမှတောင်းနေလုတ်ကွေချတာပေးပါရင်လို့ကျမတို့ငပြောပွဲအုံမွေးနာလာရောက်တောင်းမယ်အချင်းဖြစ်ပါတယ်ရှိကျွန်တော်တို့မြေယာကတင်ခံထားတယ်အဲ့ဒါကျွန်တော်ပြောလို့ဘာမှမရှိဘူးဘာလို့လဲဆိုတော့ကျွန်တော်တို့မြေယာတွေကတင်ခံထားတာလေးရွာအစီအမံကိန်းဆိုမှရောက်လာမှသူတို့ကပြောတယ်လေးရွာအစီအမံကိန်းကလည်းသူတို့ကမှနင့်နာကြေးတွေပေးနေပြီဆိုတော့ကျွန်တော်တို့မြေတွေကျွန်တော်တို့တောင်းတွေလည်းပြန်ရချင်တာအဲ့ဒါကြောင့်ဒီလိုဥလာဝဲအောင်နဲ့တွေ့ကိုစားခဲ့ကျွန်တော်တို့ကဒီငုံဝဲမပြောပွဲတွေကဥလာဝဲအောင်ကျွန်တော်တို့တမ်းတမ်းတောင်းတွေခဲ့တာကျွန်တော်တို့လည်းမှာမှထားဘူးလေအောင်ထွက်လိုက်ပါဒီထွက်လိုက်ပါနော်ကျမတို့လည်းဟောမဟုတ်ကျမတို့လည်းမမာထားဘူးရုံးထဲမှာပို့ရတယ်နော်ကျွန်တော်တို့ကျွန်တော်မမာဘူးလားလို့ပြောရတယ်ဒါပေမဲ့မြို့တော်ကကျွန်တော်တို့အသနာတော့ကျွန်တော်ကပြန်လာတယ်ဟောတော့လက်ဆက်ကြတော့လည်းဒီကြီးတွေကမရှိတော့ကြကျမတို့ကစုစုလေးလို့မြင်ရတယ်ဆီကျွန်တော်တို့လည်းတောင်းပန်လို့မြင်ရတာကျန်ရချင်းကျွန်တော်တို့ပြေးရအောင်လို့ဟုတ်တယ်အားခဲပြီးတော့လာပြီးခမမတွေ့ရတဲ့ကြောင့်မို့ကျမတို့ဝမ်းနေပါတယ်ရှင်ကျမတို့မှအခုလူဟာတွေကိုမတွေ့ရတာကြောင့်မို့ကျမတို့မြန်မြန်ဆန်ဆန်ချပေးပါဆိုတာလေးမပြောရတဲ့အတွက်ကျမတို့ဝမ်းနေပါတယ်ရှင်ကျမတို့ရဲ့လွှတ်တော်အမေကဥလရှင်ဖြစ်ပါတယ်ရှင်အဲ့ဒါဥလရှင်ကိုလည်းကျမတို့တောင်းမဲ့ပါတယ်ရှင်မြန်မြန်ဆန်ဆန်ကျမတို့အတွက်ကိုလာပြီးတော့လေယာမြင်လေးတို့တင်စီထားတဲ့လေယာမြင်လေးတို့မြန်မြန်ဆန်ဆန်ချထားပေးပါလို့ကျမဥလရှင်ကိုလည်းတောင်းမဲ့ချင်ပါတယ်ရှင်လေးရွာမပြောင်းခွဲဘူးရွာလေးရွာမပြောင်းခွဲဘူးဆိုတာလေကျမတို့သိနေရပါတယ်ရှင်အဲ့ဒါကြောင့်မို့မြန်မြန်ဆန်ဆန်ဒီနေ့လှုပ်ခင်းမိအောင်အမြန်ဆုံးချပေးပါဆိုတော့ကျမတောင်းပန်ချင်ပါတယ်ရှင်ကျမမြောက်ခဲမနေခင်းနဲ့ထော်လင်းဖြစ်ပါတယ်ရှင်ကျမတို့လေရမြေတွေတင်းစီထားခင်ရတဲ့ကြောင့်မို့ကျမတို့ဒီကနေ့အရာရှိတွေကိုကျမတို့ကမြောက်ပွဲဝင်တာတောင်းပန်လာတာဖြစ်ပါတယ်ရှင်ကျမတို့ကိုအမြန်ဆုံးတန်းနဲ့လှုပ်ခင်းအောင်ချတာပေးပါရဲ့လို့အမြန်ဆုံးမြစ်တာရက်ခံပါတယ်ရှင်ဒီတဲ့ရင်တော့မကွေးတိုင်းပွိဖြူမျိုးနယ်တွင်မှာပြည်တော်စုလွှတ်တော်ကချပေးထားတဲ့သိန်းတထောင်နဲ့အကောင့်ထဲပေါ်လုတ်ကင်နေတဲ့လုပ်ငန်း22ခုရှိတယ်လို့သိရပါတယ်ဒီတဲ့ရင်ရုပ်တံကိုလည်းရှုစားပါအောင်ခင်ဗျာအမျိုးသားဒီမိုကရေစီဖွဲ့ချုပ်ဗဟိုကော်မတီဝင်လည်းဖြစ်ပွိဖြူမျိုးနယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်လည်းဖြစ်တဲ့ဒေါက်တာအောင်မိုးညိုကဖွံ့ဖြိုးရေးလုပ်ငန်းတွေလက်လံကြည့်ရှုရင်းအခုလိုပြောဆိုလိုက်တာပါဒီပြည်တော်စုလွှတ်တော်ကမဲဆန္ဒနယ်မြေဖွံ့ဖြိုးရေးအတွက်ဆိုပြီးတော့သိန်းတထောင်ချပေးတာရှိတယ်အဲ့ဒီတော့ချပြီးတဲ့လုပ်ငန်းတွေကျွန်တော်တို့ပွင့်ပြင်းမှုနယ်ထဲမှာအကောင့်ထဲပေါင်းနေတဲ့လုပ်ငန်းအားလုံး22ခုရှိတယ်။လမ်းဖောက်တာလည်းပါတယ်။အဲမူတန်းတန်းကြောင်းဆောက်တာတွေလည်းပါတယ်။ပြင်ရတာတွေလည်းပါတယ်။အဲ့ဒါတွေပြီးစည်းတာတွေကိုတကယ်ပြီးမပြီးလိုက်ကြည့်တာပါ။စီးရင်စရာတွေအကုန်လုံးကတော့ပြီးပြီ။နေပြီးတော့ထီအောင်ကျွန်တော်တို့ကယုံထီအောင်လွတ်တော်ယုံထီအောင်ပို့လိုက်ပြီ။အဲ့ဒီလုပ်ငန်းတွေတကယ်အကောင့်ထဲပေါ်လို့ပြီးမပြီးသွားကြည့်တာ။မနေ့ကတော့ရေဘုတ်ကလေးကြီးရွာကမူတန်းတန်းကြောင်းတမန်တလင်းခင်းတယ်။25သိန်းပို့။နောက်တခါမတဲကြီးပါအုပ်စုမတဲရွာမှာမူလာတန်းကျောင်းကတိုးချဲ့ဖို့လိုနေတဲ့အတွက်ကျောင်းဆောင်တစ်ထပ်ဆောက်တယ်
အသိ90ပေါ့နောက်တစ်ခါကျွန်တော်တို့ဒီကဏီနဲ့မဲစရီအုပ်စုကဒီဘာဒီမှာမုံကဘာဖဲ့လို့မလို့မုံဆောင်ကဘာဖဲ့လို့မလို့တင်ကြံကုန်းတော်မရှိဘူးရွာကလည်းပဲတကယ်တမ်းပြောလို့ရှိရင်အရင်ရွာမနေရာကမုံဆောင်အလေလောက်မှကြံခဲ့ပြီအဲ့တော့ကရွာမှာလူလူမှာမုံကဘာဖဲ့တဲ့အတွက်ချောင်းကဘာဖဲ့တဲ့အတွက်တော်တော်ကိုဒုက္ခရောက်တယ်တခါတင်ကြံမှာတင်ကြံမှာပါသွားတော့ကျတော့ကြိုမဲ့နေရာတော်မရှိဘူးဖွံ့ဖြိုးရေးလုပ်ငန်းတွေအတွက်ခြားပေးတဲ့ငွေဟာပြည့်ပြည့်စုံအောင်လုံလောက်မှုမရှိပေမဲ့ကြီးရွာလူလူရဲ့လုပ်အားတွေနဲ့ပူးပေါင်းဆောင်ရွက်ရတယ်လို့ဆက်ပြောပါတယ်အဲမလုံလောက်တော့ကျတော့ကျွန်တော်တို့ရွာကဒီကတဲတိုက်တာတို့မုံကြောက်စီတိုက်တာတို့အဲ့ဒါတွေကြတော့ရွာလူလူကလိုအားနေလိုက်ရတာပေါ့ပါရတာပေါ့ဥမာသိခုဝါခုအဲဒီရွာလူလူလိုအားကမနေ့ကိုထိရောက်တယ်ဆိုတာဥမာအဖြစ်ခုနရေကတာရေတုတ်တွေရိုက်တဲ့နေရာမှာကဏီအုပ်စုနဲ့မဲစရီအုပ်စုကထူပေါက်တို့အင်းခုံတို့ဆိုတဲ့ရွာတွေမှာဆိုရင်မျောတိုင်းနေတော့တိုက်ပြီးတော့ခုတ်တယ်အဲ့မျောတိုင်းနေခုတ်ရတဲ့အတွက်ကိုတော်တော်ကိုသူတို့ခင်ဗျာဟိုမနေ့ကိုကူးသူရတယ်ရွာကဘာဖဲ့ကိုလည်းထိရောက်တယ်အဲ့ဒါဒီမပါဘဲနဲ့တော့ဒီလုံကထိရောက်အောင်မဖြစ်နိုင်ဘူးရွာလူလူလိုကအများကြီးကိုပဲဝန်းသာစရာကောင်းပါအခုအခါဖွံ့ဖြိုးမြို့နယ်အတွင်းကဖွံ့ဖြိုးရေးလုပ်ငန်းအလုံး22ခုဟာလုပ်ငန်းတွေပြည်စည်းသွားပြီလို့လည်းသိရပါတယ်ခင်ဗျာဒီသတင်းကတော့မန္တလေးတိုင်းတဒဲဦးမြို့နယ်အင်းဝမြို့ဟောင်းဟန်သာဝတီအုပ်စုမှာရှိတဲ့ခင်ကြီးပြော်ဘုန်းတော်ကြီးသင်မူလတန်းလွန်ကျောင်းမှာတိုင်းသားပေါင်းစုံ100ကျော်လောက်ကပညာသင်ကြားလျက်ရှိပါတယ်သင်ထောက်ကူပစ္စည်းတွေမပြည့်စုံတဲ့အတွက်ပန်းပြုတ်သူပရာဟိတအဖွဲ့ကသွားရောက်လှူဒန်းခဲ့တဲ့သတင်းရုပ်သံလေးပါခင်ဗျာစာရေးကိရိယာတွေကတော့ကျွန်တော်တန်ဖိုးအဲ့လိုအသိမရှိဘူးပေါ့နော်။အဲ့လို30ရှိတယ်။30လောက်တော့ခံမှန်းကြီးရှိတယ်။အားလုံး။ပေါ့ပစ္စည်းဘိုးရောပေါ့နော်။ပစ္စည်းဘိုးတွေရောကျွန်တော်တို့ဟိုနဝကာမထူမဲ့ဟာရောဆို30လောက်ဆိုတာ။ကျွန်တော်တို့ရဲ့မိတ်ဆွေပေါ့နော်ကျွန်တော်တို့နဲ့အတူလှုပ်ဖို့ခိုင်တဲ့ကုသောအေယာမြစ်တာကုသောနိုင်ပေါ့။ကုသောနိုင်ရနေပြီးတော့ကျွန်တော်တို့ဖွဲ့လေးကိုကူညီတောင်းတာပေါ့နော်။ဒီအင်းဝဘက်မှာအကြောင်းလေးရှိတယ်။ကိုရင်လေးတွေအပါကျောင်းဖွင့်ချိန်ဆို100ကျော်လောက်ရှိတယ်ပေါ့။အဲ့ဒါကိုစာတင်ပေးနေတဲ့အကြောင်းလေးဖြစ်တယ်။အဲစာတင်ကုန်တွေကိုအပ်နေတယ်။စာတင်ကုန်မရှိသလောက်ပဲလိုအပ်နေတဲ့အတွက်ကူညီပေးပါလို့ကျွန်တော်တို့ဖွဲ့လေးကိုကူညီတောင်းလာပါမယ်။အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီဟာလေးဒီလူလေးကိုစာတင်ကုန်လေးကိုစီတင်ပြစ်တာပါ။စာတင်ကုန်လူရင်းနဲ့ကလေးတွေအတွက်လိုအပ်မဲ့စာအုပ်စာရေးကိရိယာပေါ့နော်အစားရှိတဲ့ဖြင့်အဲ့ဒါလေးတွေလည်းဒီကိုတစ်ပါးလေးစီတင်ပြစ်ပါ။ဒီကဘာလို့ရည်ရချက်ရှိလဲဆိုလို့ရှိရင်ဦးစင်းကိုတိုင်ကိုကဟိုစာတင်ကားဘဝကိုဓမ္မစရိယကို၄နှစ်လောက်နဲ့ဖြည့်ခဲ့ရတယ်။၄နှစ်လောက်ဖြည့်ခဲ့တော့အသုံးချမ်းကိုတချမ်းမှမဆွဲခဲ့ဘူး။မဆွဲခဲ့တော့ပညာပါရမီနဲ့နေတယ်ပေါ့။နေတဲ့အတွက်ကြောင့်ပရဟိတဆက်ပါပရဟိတဘက်ကိုဦးဇင်းကဝင်ရောက်လိုက်တယ်။ပညာပါရမီဖြည့်ဆည်းတဲ့အခါပေါ့နော်။အဲ့တော့2006လောက်ကပေါ့နော်။နောက်ကြောင့်ကဘာကဖွင့်ပြီးတော့ဦးဇင်းတို့လက်ထက်မှာနှစ်နှစ်မြောက်ပေါ့ဒီနှစ်ကကျောင်းသား130ပေါ့။ရှမ်းပလောင်တိုင်းရင်းသား130နဲ့ပေါ့။အနေနဲ့ဘယ်လိုရကြတဲ့ဖွင့်တယ်ဆိုလို့ဆိုတော့ဦးစင်းတို့ကဘာဖြစ်လို့လဲဆိုလို့ချင်းဒီကလေးလေးတွေကနာကတ်မှာပေါ့နော်တို့ရဲ့ဒေသမှာနေမယ်ဆိုလို့ရှိရင်ဟိုတိုက်ပွဲကြိုတိုက်ပွဲကြနေပြီးတော့သဘောဖြစ်မယ်သကိုဖြစ်မယ်ဓမ္မဖြစ်မယ်ပေါ့နော်အဲ့လိုအဲ့လိုပုံစံမျိုးလေးနေပေါ့နော်တို့ဦးစင်းတို့အနေထားကတို့ဒေသမှာတယောက်ဖွင့်ပြုလဲတယောက်ဆိုပြီးတော့လာဖို့လို့ရှိရင်လက်ခံတယ်ပညာသင်ပေးတယ်ဆရာဆရာမ5ယောက်နဲ့သင်ပေးတယ်အဲ့ဒါပေါ့နော်အခုတင်ဆက်ခဲ့တာတော့ DVB ရုပ်မြင်သံကြားအစီအစဉ်တွေထဲက i citizen journalist ပြည်သူပြည်သားသတင်းသမားများအစီအစဉ်ဖြစ်ပါတယ်ဒီအစီအစဉ်တွေကမိမိတို့ရက်ဒေသမှာဖြစ်ပေါ်နေတဲ့သတင်းတွေဗီဒီယိုတွေဓာတ်ပုံတွေကိုပေးပို့နိုင်ပါလားခင်ဗျကျွန်တော်ကတော့ဇော်မိုးပဲ